တိမောသေဖံပင်ဥပမာနဲ့ခရစ်တော်အန်ဆန်ဟောဆိုတဲ့ကောင်းစဉ်နဲ့တမချန်စာအရာခရစ်တော်အန်ဆန်ဟောကြွာလာမယ်จุတင်ဟော့စကားအခြေနဲ့ပသက်ပြီးရှာဖွေကြရအောင်သမ္မာကျမ်းစာ말씀을통해서살펴보는시간을가져보겠습니다။မြန်မာတက္ကသိုလ်ရဲ့ခန်းကြီး24ကိုကြည်ပြီးတော့စတင်ကြရအောင်။ခန်းကြီး24ခန်းငယ်30တိမောသေဖံပင်ကိုအစွဲပြု၍ ပုံသက်သက်တို့ခုကိုမှတ်ကြလောတင်မောတဖန်းပင်သည်အခက်လက်နု၍ရွက်ပေါတော့အခါဉေကာလနီးသည့်ကိုတင်တို့သိကြ၏ထိုနည်းတူထိုအကြောင်းအရအလုံးစုံတို့ကိုမြင်ရလင်လူသားတို့ကွားဝတ်တိုင်အောင်အနည်းတို့ရောက်တော်မူသည်ကိုသိမှတ်ကြလောစင်မတက်ခရွေခန်းကြီး24တဲကဒီမြင်ခွေးမှာအရန်အရေးကြီးတဲ့အဓိပ္ပာယ်ပါဝင်နေပါလေအခန်းကြီး24အခန်းငယ်၃ကိုကြွချိကြရအောင်ထို့နောက်တန်လွင်တောင်ပေါ်မှထိုင်တော်မူစဉ် တပည့်တော်တို့သည်အခြားသူမပါဘဲချိတ်ခဲ့၍ထိုအမှုရတို့သည်အဘယ်ကာလာမဖြစ်မည်ကို၎င်းကိုရတို့သည်ကြွားလာ၍ဤကက်ကပကုန်သောပုပ်ပနမိစ်သည်အဘယ်နမိစ်ဖြစ်မည်ကို၎င်းအမိတ်ရှိတော်မူပါဟုရှောက်ကြ၏ဒီနေရာမှာကိုရတို့သည်ကြွားလာ၍ဆိုတာယေရှုခရစ်ဒုတိယခြင်းကြွားလာခြင်းကိုရည်ညွှန်းနေတယ်မဟုတ်ပါလားတပည့်တော်တွေဟာယေရှုခရစ်ကိုဒီရာတွေကဘယ်ချိန်မှဖြစ်ပြတ်လာပြီး ကကပကုံနဲ့အခြေရဲ့နမိတ်လက္ခဏာတွေကဘာတွေလဲဆိုတဲ့မေးခွန်းနှစ်ခုကိုမေးခဲ့ပါတယ်ကုရုဘဲအချိန်မှာပြန်ကြွလာမလဲဆိုတဲ့မေးခွန်းအဲ့အတွက်တင်မောတဖန်းပင်ရဲ့ဥပမာကိုယေရှုခရစ်ကရှင်းပြခဲ့ပါတယ်တင်မောတဖန်းပင်ကိုအစွဲပြု၍ပုံသက်တဲ့တခုကိုမှတ်ကြလော့တင်မောတဖန်းပင်သည်အခက်လက်နှူး၍အရွက်ပေါတော့အခါ၍ကာလနှီးသည့်ကိုသင်တို့သိကြ၏ထိုနည်းတူထိုအကြောင်းရာအလုံးစုံတို့ကိုမြင်ရလင့်လူသားသည်တကားဝတ္တန်အောင်အနည်းတို့ရောတော်မူသည်ကို တိမကြလို့ယေရှုခရစ်ဟာသူ့ရဲ့တပည့်တော်တွေစီဒီတင်စားချက်ကိုပေးခဲ့ပါတယ်ကျွန်တော်တို့ဟာသင်သောတဖန်ပဲ့စီကနေသင်ငန်းစာကိုလေးလာဖို့လိုတယ်လို့ယေရှုခရစ်ကမိတ်တော်မှုပေးပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာအဲ့ဒီအရာကိုသိရမှာဖြစ်ပါတယ်ကျွန်တော်တို့ဟာဒီချူတင်ဟော့စကာကိုမလေးလာဘူးဆိုရင်တခါပြန်ကြွလာမယ်လို့ချူတင်ဟေါ်ပြောထားတဲ့ခရစ်တော်ကိုလက်မှတ်ပဲနေမိမှာဖြစ်ပါတယ်အဲ့ဒါကြောင့်ဖျားသခင်ဟာခရစ်တော်ကြွလာမယ်အချိန်ကို ဒီမော်တဖမ်းပြည်ရုပ်ပမာကနေတဆင်းရှင်းပြခဲ့ပါတယ်။ဒီပြု을통해서설명을해놓으셨습니다.자그렇다면주냐스와크리토가조틴호스가이하배챙마ပေါထုံးလာရမလဲဆိုတာကိုတော့မသိပဲ။ငါ가크리토ဖြစ်တယ်လို့ပြော소져ပါတယ်။ကျွန်တော်တို့ဟာသူတို့의교수မှု에쪽맞추지못합니다. ခရစ်တော်အတူယ e i̇şte mm ောင်တွေ ਨੇ မိစ္ဆာပရဖက်တွေကနေရာတိုင်းမှာပေါ်လာလိမ့်မယ်။ဒါပေမဲ့စစ်မှန်တဲ့ခရစ်တော်ကုံရအချိန်မျိုးမှာလာမှာမဟုတ်ပါဘူး။တင်တော်ဟာတင်မောတဖန်ပိယံဥပမာကနေတဆင့်ခရစ်တော်ကြွားလာမဲ့အချိန်ကိုသိနိုင်မှာဖြစ်ပါတယ်လို့ယေရှုခရစ်တော်ကမိန့်တော်မူခဲ့ပါတယ်။အဲ့ဒါကြောင့်တင်မောတဖန်ပိယံဥပမာနဲ့ပတ်သက်ပြီးလေ့လာကြရအောင်။ရှင်မတခရုဝင်ခန်းကြီး27အငယ်78ထဲမှာဒီလိုမျိုးရေးထားပါတယ်။ အိရနာချိမေနနဲ့အချိန်၌မြို့တွို့ပြန်စင်တွင်စာမွတ်တော်မူ၏လမ်းနာမှာတင်မောတဖန့်ပင်တပင်ကိုမြင်လေထိုအပင်တို့ကြွတ်သွား၍အရွက်ကိုယ်သာတွဲတော်မူသည်ရှိသောယခုမှဆ၍အစင်မပြတ်တင်၌အတိမတိစင်နေဟုမြိတ်တော်မူလေထိုအပင်သည်ချက်ချင်းတွဲချောက်လေ၏ဒီနီယာမအယံကိုအရေးကြီးတဲ့အကြောင်းအရာတခုရှိပါလေအခက်ငဲ့နေဆယ်ကိုစัจချကြရအောင် တပည့်တော်တို့တွင်လေတင်မောတဖန်းပင်သည်ချက်ချင်းသွေးချောက်ပါပြီတကားဥအံ့အော်၍ဆိုကြ၏အခန်းငယ်၂၁ယေရှုကလည်းငါအမှန်ဆိုသည်ကားသင်တို့သည်ရုံမချင်းနှင့်กินသောယုံကြည်ခြင်းရှိလျှင်တင်မောတဖန်းပင်၌ပြုသည်ကဲ့သို့သင်တို့ပြုနိုင်သည်တမကထူတောင်းကုန်ပင်နေရာမှရွှေ့လို့ပင်လဲလိုက်ကြလို့ဟုဆိုလေဆိုသည့်အတိုင်းဖြစ်လေပြီယုံကြည်ခြင်းပါလေပထနာပြု၍စုတောင်းသမျှတို့ကိုသင်တို့သည်ຢ່າကြဲ့လိုက်မီဟုမိတော်မူ၏ တိမောသဖန်ပင်ရဲ့ဥပမာအကြောင်းကိုရှင်မာကုခရစ်ဝင်ခန်းကြီး7ဆက်တည်းမှလည်းရည်တာထားပါတယ်။မာကောခရစ်ဝင်ခန်းကြီး7အငယ်7ကိုဖတ်ကြရအောင်။မျက်ပြနေ၌ဗေတနိယွာမှာပြန်ကြစဉ်တွင်သာမတ်တော်မူ၏။ယွနေ့ပြေဆောင်သောတိမောသဖန်ပင်ကိုအဝေကမြင်လင်းတိမောသဖန်သည်ဆွတ်သောအချိန်ကာလမြောက်သေးသောကြောင့်ထိုအပြင်၌အတီးကိုတွေးကောင်းတွေးလိမ့်မည်ဟုကြွတ်တော်၍ရောက်သောအခါယွဲ့ကိုသာတွေ့တော်မူသည်ရှိသော အဲ့ဒါဟာတင်မောတဖန်ပေမှာအတိမရှိတာကိုဆိုလိုတာဖြစ်ပါတယ်အကြောင်းကတော့တင်မောတဖန်ဒီဆွတ်တဲ့အချိန်ကာလမရောက်သေးလို့ပဲဖြစ်ပါတယ်ဤ는무화가의때가아닙니다.ယခု마서၍အစင်မပြတ်သည့်အတီကိုအဘယ်သူမျှမစားစေနှင့်ဟုမိတော်မူ၏တပည့်တော်တို့သည်လည်းကြားကြားဤယေရှုခရစ်ဟာတင်မောတဖန်ဒီတီးတဲ့ရာဒီမဟုတ်ပေမဲ့ အပင်နာကိုတွားခဲ့ပါတယ်ယေရှု께서무화가나무에게가셨습니다.우리예수께하팀머디판디띠ပွနဲ့ရာဒီက뇌ဦးရာဒီလား뇌ရာဒီလားစောင်းဦးရာဒီလားစောင်းရာဒီလားဆို라고မသိလို့မဟုတ်ခဲ့ပါဘူး။ဒါပေမဲ့အပင်မှာအတီးတလုံးမှမတွေ့တဲ့အချိန်မှာဘလို့ပြောခဲ့ပါဒလဲ။ခုမှဆရွအစင်မပြတ်တည်နေအဒီမတိစင်နေအဲ့ဒီအချိန်မှာအပင်ကချက်ချင်းတွဲချောက်သွားခဲ့ပါတယ်။ ဒီသားသွွင့်တို့ယေရှုခရစ်ဟာတင်မောတဖန်ဒီတလုံးမမတွေ့တဲ့အတွက်ဒေါသထွက်လို့အပင်ကိုချိန်ခဲ့တယ်လို့ထင်ကြပါသလားသူလုခဲ့တဲ့အရာဟာတင်မောတဖန်ပိယံဥပမာနဲ့ဂျိုတင်ဟောဇကာရဆက်ဆက်နေခဲ့တယ်ဆိုတာကိုကျွန်တော်တို့နားလဲနိုင်ပါလေတင်မောတဖန်ပိယံကဘာကိုကိုစားပြပြနေပါဒလဲဖျားသိက္ခင်ဟာဣသလနိုင်ငံကိုတင်မောတဖန်ပိယံနဲ့ခိုင်းနှိုင်းထားပါတယ် 화가나무에비유해놓으셨습니다.신루가복음23장30절에돈네뻬루이팀모대판빈도나라여아디고샤더래못뙤미야루예수그리스가ပြော게되မှာ바လား.예수그리스가ဗတိ산간비례နောက်မှာဤတလလူမျိုးတွေစီ브ညင်တရားတဲ့အငွကလီတရားကို돈네လုံးလုံး호똬ပြော게ပါတယ်.ဒါပေမဲ့တို့တို့ဟာလက်မှတ်개베 ယေရှုခရစ်ကိုအတည်သက်ချင်းနဲ့အဆုံးသက်ခဲ့ကြပါတယ်။ယေရှုခရစ်ဟာဒီအကြောင်းရနဲ့ပသက်ပြီး၃နှစ်ပတ်လုံးဤတိမောသဖန်ပင်တို့ငလာ၍အ τί ကိုရှာတော်လဲမတွေ့မရလို့ပြောပြီးတော့จุတင်ဟေါ်ပြောခဲ့ပါတယ်။တိမောသဖန်ပင်ကဤတိလာနိုင်ငံကိုကိုးစားပြုရဲဆိုရာကို Prophet ယေရမိဟာလဲจุတင်ဟေါ်ကြထခဲ့ပါတယ်။ယေရမိနာဂတိကျန်အခန်းကြီး၂၄အငယ်၃ကိုကြည့်ကြရအောင်။ တာရာဖျားကလည်းယေရမိတင်းဒီအဘဲအရာကိုမြင်တဲ့နည်းဥ်မဲတော်မူလေအကျွန်ုပ်ဒီတင်ပေါ်တဖန်းဒီကိုမြင်ပါ၏။ကောင်းသောတင်ပေါ်တဖန်းဒီသည်အလွန်ကောင်းပါ၏။ညံ့သောတင်ပေါ်တဖန်းဒီသည်မဆားနိုင်အောင်အလွန်ညံ့ပါသည်ဟုပြန်လျှောက်၏။တဖန်းတာရာဖျား၏နှုတ်ဘတ်တော်ဒီငါးစီတို့ရောက်လာ၍ဣသလမျိုး၏ဖျားတခင်တာရာဖျားမိတ်တော်မူဒီကဤအယက်မှ ခလာတဲ့ပြည်သူငါစေလို၍တိန်သွာချင်းကိုခံရသောယူဒမျိုးသားတို့သည်ဤကောင်းသောတင်မောတဖန်တိကဲ့သို့ချစ်ကြသည်ဟုငါဝင်ခံပြီးယူဒမျိုးသားတွေဟာဤတိလလူမျိုးတွေဖြစ်ပါလေဤတိလလူမျိုးတွေကိုတင်မောတဖန်တိနဲ့ခိုင်းနှိုင်းထားခဲ့ပါလေခန်းငယ်၆မှာသူတို့၌ခြေသူပြမှုငါကြံစီ၍ဤပြည်သို့တဖန်ဆောင်ခဲ့အောင်မီနောက်တစ်ဖန်မဖြိုမဖြက်ပဲတည်ဆောက်မီမှနှုတ်မပယ်ပဲစိုက်ထားမီ ငါဒီသာရဖျားဖြစ်ကြောင်းကိုသူတို့သိနိုင်သောစနေလုံးကိုငါပေးမိသူတို့ဒီငါဤလူဖြစ်ကြ၍ငါဒီလည်းသူတို့ဤဖျားတခင်ဖြစ်လိမ့်မည်ငါထံတို့စနေလုံးအချင်းမဲနေပြန်လာကြလိမ့်မည်မစားနိုင်အောင်အလုံးညံ့သောတမတ်တဖန်ဒီကဲ့သို့ငါဒီယူဒရှိန်ပြင်းဇေဒကီးမှဆာ၍မူးတော်မတ်တော် EB night ကြံ့တွင်သောယေရုရှလင်မြို့သားအက်ဂတုပြ night နေသောအမျိုးသားတို့ကိုဖြစ်စေမည်လို့ရေးထားပါတယ် పరితే 다라고했습니다.ဒီမှာတွေ့ရတဲ့သင်္ဘောတဖန်တိမှာကောင်းတဲ့အသည့်ဖြစ်ဖြစ်မကောင်းတဲ့အသည့်ဖြစ်ဖြစ်ဤတ္တလလူမျိုးတွေကိုညှိုးနှိုးနေပါလေ။ရှလုကာခရုခန်းကြီး73မှာလဲသူหนีတဲ့သင်္ကန်းသားကိုရေးထားတယ်မဟုတ်ပါလား။ရှလုကာခရုခန်းကြီး73အငယ်6မှာဒီလိုရေးထားပါတယ်။တပတ်ဥပမာကိုမိတ္တုံမှုစီကလူတစ်ယောက်ဒီဥယျာဉ်၌စိုက်တော်သင်္ဘောတဖန်ပေတပင်ရှိထိုးပင်တို့လာ၍အသည်ကိုရှာတော်လဲမတွေ့။ သူအခါဥယျာဉ်ဆောင်အားလဲယေရှုခရစ်ဟာအသက်30နှစ်မှာဗတိဇံခံပြီးကောင်းကင်နိုင်ငံအကြောင်းကိုကြွေးကြော်ခဲ့ပြီးတော့သူရဲ့တာသနာသက်သင်၃နှစ်ကာလအတွင်းမှာကောင်းကင်နိုင်ငံနဲ့ဆိုင်တဲ့အယူဝေကလေးကိုတည်တည်ပြုခဲ့ပါလေ။၃နှစ်ပတ်လုံးဤတိမောသပန်းပင်တို့ငါလာ၍အသီးကိုရှားတော်လဲမတွေ့မရခုတ်ပစ်လို့အ배เจ้าမျိုးကိုနှောက်ရှက်ရတဲ့နေကိုအမေ့ရှိတော်။ဥယျာဉ်ဆောင်ကတခင်းယခုနှစ်ရှိပါစေဦးအကျွန်ုပ်သည် အပင်နာပက်လက်ကိုဒူးဆွ၍နောက်ခြေကိုဖြို့ပါမည်အတီးအတီကောင်းတီးပါလေမည်သို့မဟုတ်နောက်မှခုတ်ပစ်တော်မူပါဟုရှောက်လေသည်ဟုမိတ်တော်မူ၏ဒီဥပမာတည်းမှာလဲဧဒိလာလူတွေကိုသင်္ဘောတစ်ဖန်းတင်ခိုင်းလိုက်တာပါလေယေရှုခရစ်ဟာဧဒိလာလူမျိုးတွေစီအဲဝံဂေလိတရားကိုသုံးနေ့ဟောပြောခဲ့ပေမယ့်သူတို့ဟာလက်မခံခဲ့တဲ့အတွက်ယေရှုခရစ်ကသူတို့ကိုအတိမတိတဲ့သင်္ဘောတစ်ဖန်းပင်နဲ့ခိုင်းနှိုင်းခဲ့တာဖြစ်ပါလေ ပြီးတော့ရှင်မဒက်ခရုဝင်ခန်းကြီး29နဲ့ရှင်မာကုခရုဝင်ခန်းကြီး17ထဲမှာယေရှုခရစ်ဟာတိမောသေဖန်ဒီကိုရှာခဲ့ပေမဲ့အတိအတိတဲ့အချိန်မဟုတ်တဲ့အတွက်ရှာမတွေ့ခဲ့ဘူးလို့យေတာထားပါတယ်။ဟုတ်ပါတယ်။တိမောသေဖန်ဒီရဲ့ယာဒီမဟုတ်တဲ့အတွက်အတိကိုရှာမတွေ့တာကသဘာဝပဲဖြစ်ပါတယ်။ယေရှုခရစ်ဟာရှင်မဒက်ခရုဝင်ခန်းကြီး29ထဲမှာတွေ့ရတဲ့လံပေနာကတိမောသေဖန်ပင်ကိုချိန်ခဲ့ပြီး တွေ့ချအောင်လှုပ်ခဲရတဲ့အကြောင်းရင်းကတော့တမောဒ်ဖမ်းပေနဲ့ခိုင်းနှိုင်းထားတဲ့အီတီလာနိုင်ငံအပေါ်ဗာရီဖြစ်ပြလာမလဲဆိုတာကိုပြသဖို့အတွက်ပဲဖြစ်ပါတယ်။ရှလုကာခရုဝင်ခန်းကြီး27ကိုကြည့်ကြရအောင်။အခန်းငယ်20ဖြစ်ပါတယ်။ရှရုရှလီမျိုးကိုဘိုဂျီများဝိုင်းရယ်လဲရှိသူကိုတင်းတို့မြင်တော့အခါထိုမျိုးသည်ချက်စည်းချင်းသို့ရောက်လူတီကိုတိမတ်ကြလော။ ဂျူးတဲ့ယူဒပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ပြေးကြသည်ညိုတဲ့၌ရှိသောသူတို့သည်မြို့ပြင်သို့ထွက်ကြသည်တောရွာမှရှိသောသူတို့သည်မြို့ထဲသို့မဝင်ကြစေနှင့်အကြောင်းမူကားထိုနေ့ရက်ကာလသည်ကျမ်းစာကျမ်းများပြေဆုံးရသောဒံစီခြင်းနေ့ရက်ကာလဖြစ်တည်းဒီနေရာမှာယေရုရှလင်မြို့ကဘုเจတရရဲ့ဝိုင်းချင်းကိုခံရပြီးဖြည့်စည်းခြင်းခံရမယ်လို့ယေရှုခရစ်ကကြိုတင်ဟောပြောထားပါလေယေရှုခရစ်ကောင်းကင်ပြတ်တောက်သွားပြီးတဲ့နောက်ဣသလနိုင်ငံမှာ ဘာအဖြစ်အပျက်ဖြစ်ခဲ့ပါတလဲ AD 68မှာဗိုကျုတ်ဘက်စပါစီယန်ကယေရုရှလင်ကိုတိုက်ပွဲပိုးအတွက်ချီတက်ခဲ့ပါတယ်။အချင်းငုံへထ려왔습니다။သူရဲ့စစ်တပ်ဟာမျိုးကိုတိုက်ပွဲပိုးဝိုင်းရံထားခဲ့ပေမဲ့အဲ့ဒီနှစ်မှာပဲအဂရစ်နီယိုကတည်ဆုံသွားခဲ့ပါတယ်။နီယိုတည်ဆုံသွားတဲ့အတွက်ဘက်စပါစီယန်ဟာသူရဲ့စစ်တပ်နဲ့အတူယောမအကိုပြန်လာခဲ့ရပါတယ်။ เยชูคริสต์ဟာရှည်ရှည်လေးလေးจุတင်ဟောကြားခဲ့ပါတယ်เยรูซาเล็มမြို့ကိုဗูဂျีများဝိုင်းရံလေရှိသည့်ကိုသိနှုတ်မြင့်တော်အခါသူတို့မြို့သည်ပြစည်းချင်းတို့ရောက်လူတို့ကိုตีမှတ်ကြလောဒီจุတင်ဟောစကားကိုအာယုံဆိုင်တဲ့သူတွေဟာဗูဂျုတ်ဘတ်စပါစီယန်ကသူရဲ့စစ်တပ်ကိုတပ်ပြန်ဆုပ်တဲ့အခါเยรูซาเล็มကနေထွက်လာခဲ့ကြပါတယ်သူတို့ဟာမြို့ထဲကနေထွက်လာခဲ့ပြီးပယ်လတ်လို့ခေါ်တဲ့နေရာကိုပြေးခဲ့ကြပါတယ် ဒါပေမဲ့မြို့ရဲမှာကျန်နေခဲ့တဲ့လူတွေကတော့သူတို့ရဲ့ရည်ရည်နဲ့စစ်တပ်ကြောင့်ယောမစစ်တပ်ကကြောက်ရွံ့ပြီးတပ်ပြန်ဆုတ်ခဲ့တယ်လို့မှားယွင်းထင်မှတ်ခဲ့ကြပါဗျ။နောက်ပိုင်းမှာဗိုကျုပ်ပတ်စပါစီယန်ဟာဘရင်ဖြစ်လာခဲ့ပြီးတူတာဗိုကျုပ်တိတုကယေရုရှလင်မြို့ကိုဒုတိယအကြိမ်တိုက်ခိုက်ခဲ့ပါလေ။တိုက်ပွဲက AD 80မှာဖြစ်ပွားခဲ့ပြီးယေရုရှလင်မြို့ဟာလုံးလုံးဖျက်ဆီးခြင်းခံခဲ့ရပါတယ်။မြို့ထဲမှာ ဒူပေါင်း73အသက်ခံခဲ့ရပြီး9000ခန်းအဖမ်းခံခဲ့ရတယ်လို့ပြောဆိုကြပါတယ်။ဒီလိုကြောက်စရာကောင်းတဲ့အဖြစ်ပြက်ဖြစ်လာပြီးဣသေလာနိုင်ငံကသူတို့ရဲ့အချုပ်ချာအာဏာကိုဆုံးရှုံးရလိမ့်မယ်ဆိုတာကိုသိသိဖို့အတွက်ယေရှုခရစ်ဟာတင်မောတဖန်ဒီတီးရတဲ့ယာဒီမဟုတ်ပင်ပဲအ தீ ကိုရှာဖို့တွားခဲ့ပြီးအ தீ မရှိတဲ့အတွက်ချိန်ခဲ့တာဖြစ်ပါတယ်။이런어떤예언적인 행동은예수그리스도인표괴되때에두드려 chainId 타이브회가 AD 90마보조티투가으쌍비펴버가게바래.아이스애포회때마루방9000000어판칸야비73어택한개야비로예루살렘묘화럴렁뵤래도와가게바래.죽임을당하는110만73소라명ပြ되애이뙤펴버래.뒤로명ပြ되လူ들이어택한개야바래. ယေရှုခရစ်ကဘလူပြောခဲ့ပါသလဲသူတို့ကိုပြန်တိုက်ခိုက်ဖို့ပြောခဲ့သလားဒါမှမဟုတ်ထွက်ပြေးဖို့ပြောခဲ့ပါသလားသူတို့ကိုထွက်ပြေးဖို့ပြောခဲ့ပါတယ်ကနဦးအသင်းတော်ကတန်ရှင်းသူတွေအားလုံးဟာယေရှုခရစ်ရဲ့ဇကားကိုယုံကြည်ခဲ့ပြီးပေလာလို့ခေါ်တဲ့ဝေးလံတဲ့နေရာကိုထွက်ပြေးခြင်းအဖြစ်ကြောက်မက်ဖွယ်ဗေးဒဏ်ကနေလွတ်မြောက်နိုင်ခဲ့ပါတယ်ဒါပေမဲ့ယေရှုခရစ်ရဲ့ဇကားကိုမယုံကြည်တဲ့သူတွေဟာ အဲ့ဒီနေရာမှာဆက်ရှိနေခဲ့ပြီးတော့နောက်ဆုံးမှသူတို့အလုံးဟာဖြစ်စည်းချင်းခံခဲ့ရပါတယ်။အဲ့ဒီအချိန်ကစပြီးဣတီလာလူတွေဟာဥပမာတည်းကသွေးချောက်သွာတဲ့သင်္ဘောတဖန်းပင်လူမျိုးသူတို့ရဲ့အချုပ်ချာအာဏာကိုဆုံးရှုံးသွားခဲ့ပါတယ်။ဣတီလာလူတွေဟာသူတို့ရဲ့အချုပ်ချာအာဏာကိုဆုံးရှုံးခဲ့ပြီးတက္ကပါလုံးမှလှည့်လည်သွားလာရတဲ့နိုင်ငံမဲ့လူတွေဖြစ်လာခဲ့ပါတယ်။ယေရှုခရစ်ဟာ ဒီရာကိုဥပမာတွေနဲ့ချွတ်တင်ဟောပြောထားခဲ့ပါတယ်။ပိသားစုဝင်တို့ယေရှုခရစ်တော်ဟာတိမောသေဖံပိရဲ့ချွတ်တင်ဟောစကားအဖြစ်ဘာမှလုံးစရာမရှိဘူးဆိုပြီးရှမတဲခရစ်ဝင်နဲ့ရှမာကုခရစ်ဝင်လိုမျိုးခရစ်ဝင်ဂျမ်းတွေအများကြီးမှရေးထားစရာအကြောင်းရှိမှာပါလား။ယေရှုခရစ်တော်ဟာတိမောသေဖံပိအပေါ်နူးညံ့ပြီးဂရုစိုက်တဲ့ပုံပြချက်တဲ့ chain နဲ့စကားကိုပဲတုံးခဲ့ပါတယ်။ ပြာဒိကံရဲ့အရေးကြီးတဲ့သင်ကြားချက်တွေကိုယေရှုခရစ်ရဲ့အပြည့်အဝတွေထဲမှာထဲ့တွင်းသားတယ်ဆိုတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်။အဲဒါဟာတင်မောတဖန်ပိဥပမာရဲ့အဖြေကိုကျွန်တော်တို့သိပေးဖို့အတွက်ဖြစ်ခဲ့ပါတယ်။ရှလုကာခရစ်ဝင်ခန်းကြီး27အငယ်27ကိုစတ်ကြည့်ကြရအောင်။အကြောင်းမူကားထိုနေ့ရဲ့ကာလသည်ကျမ်းစာကြံပြပြည့်စုံရသော dàn စီရင်နေ့ရဲ့ကာလဖြစ်သည့်တ္ထိုနေ့၌ကိုဝံဆောင်သောမိမှနှင့် လူဆုသူငယ်ရှိသောမိမာတို့သည်အလွန်ခတ်ကြလေပြီအကြောင်းမူကားယူရပြည်၌ကြီးစွာသောဆင်းရဲဒုက္ခဖြစ်၍ယူတအမျိုးအပေါ်၌အမျက်ဒေါသတင့်ရောက်လေပြီသူတို့သည်ဓားပေဖြင့်ပြစည်းခြင်းသို့ရောက်ကြလေပြီအခြားသောပြည်အရရဲတို့ဖန်သွာကြလေပြီသူတို့ဟာတခြားတိုင်းပြည်တွေကိုသုံးပန့်အဖြစ်ဖန်သွာခြင်းခံခဲ့ကြရပါတယ်တပါအမျိုးသားတို့သည် በእ ချင်းထီလေမိမိတို့အချိန်ကာလမပြည့်စုံမီတိုင်အောင်ယေရုရှလင်မြို့ကိုခြေနစ်နေကြလေပြီ ဒီရာသွေးချောက်သွားတဲ့တင်မောတဖန်းပင်အဖြစ်ဖော်ပြခဲ့တဲ့ဣသလနိုင်ငံကတဘာမျိုးသားတွေရဲ့အချိန်မပြည့်သုံးခြင်းဘယ်တော့မှပြန်မရှင်လာနိုင်ဘူးလို့ဆိုလိုတာဖြစ်ပါလေ။ဒါပေမဲ့ရှင်မတက်ခရုရဲ့အခန်းကြီး24တဲ့မှာတင်မောတဖန်းပင်ကပြန်ရှင်လိမ့်မယ်လို့ယေရှုခရစ်ကကြိုတင်ဟောပြောခဲ့ပြီသားဖြစ်ပါလေ။အခန်းကြီး24အခန်းငယ်30တွင်တင်မောတဖန်းပင်ကိုအစွဲပြု၍ပုံသက်တဲ့တခုကိုမှတ်ကြလော့။တင်မောတဖန်းပင်သည်အခက်လက်ညွွင့်၍ သူအခက်လက်တွေကဘယ်လိုဖြစ်လာမှာပါလဲအခက်လက်နှုတွေပေါက်လာမှာဖြစ်ပါတယ်သူ၆ရဲ့တင်မောတဖန်းပင်ရေအခက်လက်တွေနှုပြီးအရွယ်ပေါက်တဲ့အချိန်ကရောက်လာမယ်လို့ယေရှုခရစ်ကပြောခဲ့ပါတယ်တင်မောတဖန်းပင်ဒီအခက်လက်နှုတွေအရွယ်ပေါက်တော့အခါဉွေကာလနှီးတီကိုသင်တို့သိကြဤထိုနှီးတူထိုအကြောင်းအရအလုံးစုံတို့ကိုမြင်ရလိမ့်လူသားဒီဒကာဝတိုင်အောင်အနည်းတို့ရောက်တော်မူတီကိုသိမှတ်ကြလောဒီအဖြေကဗေမေကွတ်အတွက်ဖြစ်ပါသလဲ ကမ်းကြီး24အခန်းငယ်3ထဲမှာယေရှုခရစ်တော်ရဲ့တပည့်တော်တွေကကိုရောဘယ်ချိန်ကြွလာမှာပါလဲလို့မေးခဲ့တယ်မဟုတ်ပါလား။ယေရှုခရစ်ဟာဒီယာကိုသူတို့ရဲ့မိခွတ်အတွက်အဖြေဖြစ်ပေးခဲ့တာဖြစ်ပါလေ။အဲ့ဒါကြောင့်ဒီချိုတင်ဟော့စကအချိန်ကြွလာတဲ့အခါမှာခရစ်တော်ကကြွလာပြီးဧဝံဂေလိအလုတ်ကိုလုံးဆောင်နေတယ်ဆိုတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာခရစ်တော်ကိုလက်ခံနိုင်ရမှာဖြစ်ပါတယ်။ ဒါဆိုရင်သိွှှောက်သွားတဲ့တင်မောတဖန်းပင်ဖြစ်တဲ့ဣသီလနိုင်ငံဟာသူ့ရဲ့အချုပ်အခြာအာဏာကိုဘယ်ချိန်မှပြန်ရတာပါလဲတင်တို့တည်ကြတဲ့အတိုင်1948ခုနှစ်မေလ14ရက်နေ့မှာဣသီလနိုင်ငံရဲ့ဝန်ကြီးချုပ်ဒေးဗစ်ဘင်ဂူရီယန်ကသူ့နိုင်ငံရဲ့လွတ်လွတ်လပ်ရဲကိုကြေညာခဲ့ပြီးတကမ္ဘာလုံးကိုဖြန့်ဝေခဲ့ပါတယ်သူဟာဣသီလနိုင်ငံပြန်အသက်ရှင်လာတဲ့အကြောင်းကိုကြေညာခဲ့ပါတယ် ဒီသားစုဝင်တို့လူသားသမိုင်းတစ်လျှောက်မှာဘယ်တိုင်းပြည်ကမှဆုံရှုံခဲ့ပြီးသားအချို့စားအာနာကိုပြန်လဲတိဆောက်ပြီးအသက်ရှင်ခဲ့တာမရှိပါဘူး။ခရုနာဒါပေမဲ့ရှမသက်ခရုဝင်ခန်းကြီး20နဲ့ငွေ30နှစ်ထဲမှာတွေ့ချောက်သွားတဲ့တင်မောတဖန်းပင်ဟာအခက်လက်နုပြီးရွက်ပေါလာတယ်လို့ယေရှုခရစ်ကပြောခဲ့ပါတယ်။ယေရှုခရစ်တော်ဟာအဲ့ဒီအရာကပြန်ပြီးအသက်ရှင်လာမယ်လို့ချက်တင်ဟောပြောခဲ့ပါတယ်။ ဒီလနာငါသူရဲ့အချုပ်အချာအာဏာကိုပြန်လဲရရှိခဲ့ပြီးသူ့ရဲ့လွတ်လပ်ရေးကိုလည်း1948ခုနှစ်မေလ14ရက်နေ့မှာတက္ကပါလုံကတရားဝင်အတည်မပြုခဲ့ပါနဲ့အဲ့ဒါဟာအံ့ဩစရာဖြစ်ပါတယ်ဘသူမှမမျှော်လင့်ခဲ့ပါဘူးနှစ်ပေါင်း1000ဒီပါလောက်ကြောက်ွက်ခဲ့တဲ့အချုပ်အချာအာဏာကိုပြန်ရရှိခဲ့ပြီးတော့နိုင်ငံကိုပြန်တည်ထောင်ခဲ့ပါတယ်ဒီအရာဟာအရင်ကတခါမှမဖြစ်ခဲ့ဘူးတဲ့ မမမဟုတ်တဲ့အဖြစ်အပျက်တစ်ခုပဲဖြစ်ပါတယ်ဒီတမိုင်းကျောင်းဟာကျန်းစာရဲ့ချွတ်တင်ဟော့စကာပြေး송မှုအတွက်ဖျားတခင်ရဲ့အေဂျင်စီတော်အတိုင်းဖြစ်ပျက်လာခဲ့တာဖြစ်ပါတယ်ဒါဟာလူရဲ့စ조사အထုံးမှုမဟုတ်ခဲ့ပါဘူး idi lana ငဟာ AD 90မှာပျောက်ဆုံးခဲ့တဲ့သူ့ရဲ့အချို့ချအာနာကိုနှစ်ပေါင်း1900လောက်ကြာတဲ့အချိန်မှာပြန်ရရှိမှဖြစ်တယ်ဆိုတာကိုသိစေဖို့အတွက်တင်မောတဖန်းပင်ကအကလက်မှုပြီးရွှေ့ထွက်လာမယ် ပြည်တော်ဒီချွတင်ဟော့စကာတွေပြည်စုံလာတာကိုတွေ့ရအခါလူသားဟာတက္ကဝအသည့်အနည်းကိုယုံနေပြီဆိုတာကိုသိမှတ်ပါလို့ယေရှုခရစ်ကပြောခဲ့တာဖြစ်ပါလေ။ဒါဆိုရင်ဒီအမန်တရားနဲ့ပတ်သက်ပြီးဘုညိရေယျရှူတော့ကနေကြီးရင်1948ခုနှစ်မှာဘာကထပ်ဖြစ်ဖြစ်ခဲ့ပါတည်း။အဖေအန်ဆန်ဟောင်းကဗတိဇံခံပြီးဒါဝေးရဲ့ရာဇပလင်နဲ့ပတ်သက်ပြီးဂျန်နေသေးတဲ့ချွတင်ဟော့စကာကိုပြည်စုံစေဖို့ စတင်ခဲ့တဲ့ခုနှစ်ဟာ1948ခုနှစ်မှဟုတ်ပါလား။ဒါဝိတ်ရဲ့ရဇာပလင်ဂျွတ်တင်ဟော့စကာကိုပြည်စုံစေဖို့အတွက်သူဟာပထမအချိန်လာတုန်းက310ဟောက်ခဲ့ပြီးဂျန်ရှိနေတဲ့38နှစ်ကာလအတွင်းတရားဟောဖို့အတွက်1948ခုနှစ်မှာဒုတိယအချိန်ပေါ်ထွက်လာခဲ့ပါတယ်။အဖေဟာဒါဝိတ်မင်းရဲ့ဂျွတ်တင်ဟော့စကာအတိုင်အသက်30အရွယ်မှာဗတိသင်ခင်ရမှာဖြစ်ပြီးသူဟာ 1948ခုနှစ်ဗတိသံကံတဲ့အချိန်မှာအသက်30ပြည့်ခဲ့ပါဗျူတိန်ဟော့စကဆိုရာဟာကျွန်တော်တို့ပြောင်းလဲလို့ရတဲ့အရာမဟုတ်ပါဘူးဖျားသခင်ကတီကြတဲ့အကြောင်းရင်းကိုသတ်မှတ်ထားပြီးသုံးပြတ်ထားပြီးသားဖြစ်တဲ့အတွက်ဘယ်သူမှအဲ့ဒီအကြောင်းရင်းကိုသူတို့စိတ်တိုင်းကျမပြောင်းလဲနိုင်ပါဘူးသူပထမကျိတ်ကြွားလာတဲ့အချိန်မှာဒါဝိရဲ့ဂျူတင်ဟော့စကအတိုင်ဘရင်ဂျင်တရားတဲ့အမှန်တရားကိုကြီးညာခဲ့ပေမဲ့ ရင်းရှင်တရားတိအင်ဝံကလေးကို၃နှစ်ပဲဟောပြောပြီးတဲ့နောက်မှာခေါင်းကိကိုပြန်တက်သွားခဲ့ပါတယ်။အဲဒါကြောင့်ဂျန်နေသေးတဲ့38နှစ်ဂျူတင်ဟောစကာကိုပြည်စုံစေဖို့အတွက်သူက1948ခုနှစ်မှာဒုတိယကြိတ်ကြွာလာပြီးဒီဇင်ဘာလမှာဗတိဇန်ခံခဲ့ပြီးတော့ဒါဝိရဲ့ရာဇပလင်ဂျူတင်ဟောစကာကိုပြည်စုံစေဖို့အတွက်စတင်ခဲ့ပါတယ်။1948ခုနှစ်ဟာအီတီလာနိုင်ငံလွတ်လွတ်လပ်လပ်ပြင်ရတဲ့နှစ်ဖြစ်တယ်လို့တင်မောတဖန်းပင်အခက်လက်မှုပြီး အကြပြန်ပေါက်တဲ့အချိန်လေးဖြစ်ခဲ့ပါတယ်။ဒီဖြစ်ပျက်တွေဟာတနည်းထဲမှပဲအတူတူဖြစ်ပျက်ခဲ့ပါတယ်။ဒါကိုကျမ်းစာထဲမှာညွတင်ဟောပြောထားခဲ့ပါတယ်။တိမောသေဖန်ပင်အခက်လက်နှုတ်ပြီးရွယ်ပေါက်တဲ့အချိန်မှာဘသူကအနည်းကိုရောက်ပါသလဲ။ဒုတိယအချိန်ကြွာလာတဲ့ခရစ်တော်ကတရားဝါကိုရောက်နစ်ပြီးဖြစ်ပါတယ်။အမှန်တကယ်တော့ဒါဟာအံ့ဩစရာကောင်းတဲ့ညွတင်ဟောစကားတစ်ခုဖြစ်ပါတယ်။ အဖေဟာအဲ့ဒီနှစ်မှာပဲဗတိဇန်ခံခဲ့ပြီးဒါဝိတ်ရဲ့ရာဇပလင်ကျွတ်တဲဟောစကားမှာ79နှစ်နဲ့ကျွတ်တဲဟောစကားကိုအပြည့်အဝအောင်မြင်စေပြီးတဲ့နောက်1985ခုနှစ်မှာဒီမေကြီးကိုစွန့်ခွာခဲ့ပါလေမိသားစုဝင်တို့လောကမှာမိမိတို့ရဲ့ယူဝါဒတွေကမှန်တယ်လို့ပြောနေတဲ့ခရစ်တော်အတုယောင်တွေနဲ့မိတ်ဆပ်ပရိုဖက်တွေအများကြီးရှိပါတယ်ဒါပေမဲ့ဂျမ်းစာရဲ့ကျွတ်တဲဟောစကားအတိုင်းဒီမေကြီးကိုကြွလာပြီးဂျမ်းစာရဲ့ကျွတ်တဲဟောစကားအတိုင်းပဲ ကောင်းကင်ကိုပြတ်တက်သွားတဲ့သူကအဖေးအဆန်ဟုံးကလွဲရင်ဘာမှမရှိပါဘူး။ကျွန်တို့ဟာကနဦးအတင်းတော်ကတန်ရှင်းသူတွေပြောတဲ့အတိုင်းတင်တို့ဟာဒီကိုဗစ်19လို့မျိုးစိတ်ပြကြခင်မှာကေတင်ချင်းခံရခြင်းနဲ့ဆိုပြီးခရစ်တော်အဆန်ဟုံးကိုယုံကြည်ပါကောင်းကင်အမိကိုယုံကြည်ပါလို့ပြောရင်ចမ်းစာရဲ့จွတ်တင်းฮอสကအားလုံးကထေချပောက်တတ်သိပြုထားတဲ့ခရစ်တော်ကိုဟောပြောတင်ပါတယ်ကျွန်တို့ဟာသူတို့ကို ရဲ့ရဲ့ရဲ့တဲ့တပြုနိုင်ရမှာဖြစ်ပါလေ။ Professor May ကကြွတင်ဟောပြောခဲ့တဲ့အချိန်အဖေဟာ39နှစ်တာနောက်ဆုံးအヰဝက်ကလေးလမ်းကိုလျှောက်လန်းရင်းနဲ့ဈေးုံမှာရှင်ပြန်ဖြစ်လာခဲ့ပါလေ။သူဟာကောင်းကင်ကိုပြတ်တက်မသွားခင်မှာအလုံးကိုသင်ပေးခဲ့ပြီးအထူးတစ်ဖြစ်သူတွေ့ငယ်ရဲ့ဇနီးဖြစ်တဲ့ကောင်းကင်အမေကိုသင်ပေးခဲ့ပါလေ။ကျွန်တော်ရဲ့အဖေအန်ဆန်ဟုံးဟာတင်ပေါ်တဖန်းပြည်ရဲ့ကြွတေဟော့စကအတိုင်ဒီမြကြီးကိုအမှန်တကယ်ကြွလာခဲ့ပါလေ။ထပ်ပြီးတော့ ကျွန်တော်တို့အာလုံတိကြတဲ့အတိုင်အဖေဟာတျောက်တဲကြွမလာပဲဗဒေကျန်းခန်းကြီး20မှာဖော်ပြထားတဲ့အတိုင်ကောင်းကင်အမိနဲ့တူကြွလာခဲ့ပါတယ်တပည့်တော်တွေကကိုရောပဲချိန်ကြွလာမလဲလို့မေးတဲ့အချိန်မှာတင်မောတဖတ်ပင်အခက်လက်နုပြီးရွက်ပေါက်တဲ့အချိန်မှာလူသားဟာကြွလာလိမ့်မယ်အဲ့ဒီနောက်လူဟာတက္ကဝမှာရောက်နေတယ်ဆိုတာတင်တို့သိရလိမ့်မယ်လို့ပြင်ပြခဲ့ပါတယ် သူဟာတခင်ပြားကြွားလာမဲ့အချိန်ကိုသူတို့ကိုသိစေခဲ့ပါဗါးဂျာတိကျန်းခန်းကြီး၃မှာရှိတဲ့ချူတင်ဟော့စကကိုလည်းကြည့်ကြရအောင်အခန်းကြီး၃အခန်းငယ်၂၀ဖြစ်ပါတယ်ဂျာလော်တီကီမြို့ကအတင်းတော်မှာရှိတဲ့ကောင်းကင်တမန်တွဲစားဖြစ်ပါတယ်လော်တီကီအတင်းတော်ရဲ့တာဝန်ဟာဥပုပ်နေ့အတင်းတော်အားဖြင့်ရှင်းဆောင်ခဲ့ပါတယ် ငါဒီတကားရှိမှရက်ရွခောက်လဲနေဤအချင်းသူသည်ငါဤအတန့်ကိုကြာ၍တကားကိုဖွင့်ဟထူထူရှိရသူငါဝင်၍သူနှစ်သူစားတော့မည်သူဒီလဲငါနှစ်အသူစားတော့ရလိမ့်မည်ဒတိကိမျိုးမှရှိတဲ့အတင်းတော်ကိုတကားခောက်ဖို့ဘသူကချုပ်တင်ဟော့ပြော့ခဲ့ပါတည်းလေသူရဲခြင်းကြွားလာတဲ့ခရစ်တော်ဖြစ်ပါလေဒီမတ်တဖမ်းပင်ရဲ့အခက်လက်တွေညှပီးအရွယ်ပေါတဲ့အချိန်မှာတကားဝမှာ တကားခေ like <was this? S 2> yeah, ါမဲ့သူတူရှိမယ်လို့ဘုရားသခင်မိန့်တော်မူခဲ့ပါတယ်။ဂျာဇာကိုအသေးစိတ်စစ်ပြပြီးဗြဟ္မဏတရားသည့်ပတ္တကပွဲစီလမ်းပြခေါ်ဆောင်ပေးပြီးတော့ဘုရားသခင်ရဲ့ပွဲတော်တွေကိုစောင့်တဲ့ဇီးယုန်ကိုပြန်တည်ထောင်ပေးဖို့အတွက်အဖေခရစ်တော်အဆန်ဟုံးဟာဒီလောကကိုကြွလာခဲ့ပါတယ်။သူဟာဘုံတော်တောက်ပတဲ့ကောင်းကင်နိုင်ငံလန်းကိုဖွင့်ပေးခဲ့ပါတယ်။သူဟာအဖေအဆန်ဟုံးပဲဖြစ်ပါတယ်။ ေရှာယနာဂတိကျအခန်းကြီး၂၅စံပိုက်တပိုက်ကိုထပ်ပတ်ကြရအောင်ေရှာယနာဂတိကျအခန်းကြီး၂၅အငယ်၆အခန်းငယ်၆မှာဒီလိုရေးထားပါတယ်ကောင်းကင်ဘူကြီးအရှင်သာရာဖျားသည်ခဲပွဲဆားပွဲပွဲဟောင်းသောစပီးရေပွဲတိဟုသောသို့သောခဲပွဲဆားပွဲကောင်းမဆွားစစ်သောစပီးရေဟောင်းကိုလူခသိန်းတို့အဖို့အီတောင်ပေါ်မှာစီရင်တော်မူလိမ့်မည်လူခသိန်းတို့ကိုဖုံးသောမျက်နှာဖုံးကို၎င်း ခသိမ့်တော့လူမျိုးတို့ကိုဖုံလွန်တော်တင်းတင့်ကိုလကောင်းအီတောင်းပေါ်မှာပယ်တော်မူလိမ့်မည်။ဘာကုနေမွန်းဆုံရှုံစေမှာပါလေ။တေချင်းကိုလည်းနေမွန်းဆုံရှုံစေတော်မူလိမ့်မည်။တေချင်းကိုသာရဆုံရှုံစေမယ်ဆိုတာသာရတက်ကိုပေးမယ်လို့ဆိုလိုနေတာမဟုတ်ပါလား။တေချင်းကိုသာရဆုံရှုံစေပြီးသာရတက်ကိုပေးဖို့အသုံးပြတဲ့စပည်ရည်ကပတ္တကစပည်ရည်ပဲဖြစ်ပါတယ်။ဒါဆိုရင်ဒီယာဟာသူဟာဒီမြကြီးကိုကြွလာတဲ့အချိန်မှာ ဉညေတတဲ့ပတ္တကအမတရားကိုယူဆောင်လာมาဖြစ်တယ်လို့ဆိုလိုနေတာမဟုတ်ပါလားအရှင်ထာရပြားဒီလေခက်သိန်းတော်မျက်နာတို့မှမျက်ရည်ကိုတုတ်တုတ်မူလိမ့်မည်ကိုတော်၏လူတို့သည်ခံရသောကြည့်ရခြင်းကိုလေမြေကြီးတစ်ပြည့်လုံး၌ပေရှင်းတော်မူလိမ့်မည်ဟူထာရပြအမိတ်တော်ရှိထိုကာလ၌ကြည့်ရှုလို့အ í အရှင်ကငါတို့ဘလို့လောက်ပါတယ်လေငါတို့မျှော်လင့်တော့ငါတို့၏ပြားတခင်တီးကျွန်တော်တို့ဟာသူပထမအချိန်ကြွာလာတုံးကလေးကစောင်းလျောနေကြတာဖြစ်ပါတယ် ပေချိန်တင်ဆောက်ရမှာပါလေကိုရောပေချိန်မှာကြွလာမှာပါလေတင်မောတဖန်းပင်တီအကက်လက်နု၍အရွက်ပေါတော့အခါလူသားတီတက္ကဝတိုင်အောင်အနီးတို့ရောက်တော့မှုတီကိုတိမှတ်ကြတော့ဒီအချိန်ထိကျွန်တော်တို့ဟာသူ့ကိုစောင့်နေခဲ့ကြပါတယ်ကျွန်တော်တို့ဟာတင်မောတဖန်းပင်အကက်လက်နုပြီးအရွက်ပေါတဲ့အချိန်ကိုစောင့်ခဲ့ကြတဲ့အတွက်သူဟာကျွန်တော်တို့ကိုကယ်တင်มาဖြစ်ပါတယ်ငါတို့ကိုကယ်တင်တော်မူလိမ့်မည်ဤရှင်ကငါတို့ညှောလင့်တော်ထာဝရဖျားတီကယ်တင်တော်မူခြင်းကျေးဇူးကြောင့် ငါတို့ဒီဝမျက်ရွှေလန်းကျောက်အံဟုဆိုကြလိမ့်မီဒီနေရာမှာလူတိုင်းကသူကငါတို့ရဲ့ဖျားသိခင်ဖြစ်တယ်လို့ပြောပြီးဝမျက်ဆာအောင်မဲ့အချိန်အတွက်ချူတင်ဟော့စကာကိုဖျားသိခင်ကပြတ်တက်ခဲ့ပါတယ်။သူဟာကြွလာပြီးအချိန်ကြာကြီးမဖွင့်နိုင်ခဲ့တဲ့ပတ္တကစပီးရဲ့အမတရားကိုထုတ်ပုတ်ပေးပြီးတော့တေကျင်းကိုနစ်မုန်းဆောင်းဆောင်စေခဲ့ပါတယ်။ဒီအလုတ်ကိုလှုပ်ဆောင်ဖို့အတွက်ဖျားသိခင်ကသူဟာတင်မောတဖန်းပင်အခက်လက်ညှုပ်ပြီးအရွယ်ပေါတဲ့အချိန်မှာ ကြွလာပြီးတကားကိုခောက်မယ်လို့မိတော်မှုခဲ့ပါတယ်။ဒီရာအလုံးကိုဘသူကပြေဆုံးအောင်မြင်စေခဲ့ပါတလဲ။ကျွန်တော်တို့သိကြတဲ့အတိုင်ဒီရာအလုံးကိုခရစ်တော်အန်ဆန်ဟောင်းကပြေဆုံးအောင်မြင်စေခဲ့တယ်မဟုတ်ပါလား။ကောင်းကင်အဖေခရစ်တော်အန်ဆန်ဟောင်းဟာသင်မောတဖန်းပေရဲ့ဥပမာတိုင်ဒီမေကြီးကိုကြွလာခဲ့ပြီးပြညင်တရားတဲ့အမှန်တရားကိုညညာပေးပြီးတော့ဘဝတွေကိုစောင့်တဲ့နေရာဇီယုတ်ကိုပြန်တည်ထောင်ပေးပြီးကျွန်တော်တို့ကိုကောင်းကင်အမေစီခေါ်ဆောင်လမ်းပြပေးခဲ့ပါတယ်။ စီရွေးရဲ့တာသည်အားလုံးဟာဒီအမတ်တရားကိုကျွန်တော်တို့ရဲ့စိတ်နှလုံးသားထဲမှာနက်နက်နဲနဲထွတ်ထွင်ပြီးဖိနဲ့အမိအချောင်းကိုရရရရတက်တက်ခံကြပါသို့လူတို့ချိုးကတော့ငါဟောပြောပေမဲ့လူတွေကနားမထောင်ဘူးလို့ပြောကောင်းပြောနိုင်ပါတယ်မိသားစုဝင်တို့အဲ့ဒီအရာကကျွန်တော်တို့နဲ့မဆိုင်ပါဘူးကျွန်တော်တို့ရဲ့တာဝန်ကတော့တို့တို့နားထောင်သင့်ဖြစ်စေနားမထောင်သင့်ဖြစ်စေဟောပြောဖို့ပဲဖြစ်ပါတယ်ဖြားသခင်မှသူ့အကြံစီနဲ့သူရှိပါတယ်ဖြားသခင်ကကျွန်တို့ကိုတခุกခုလှုပ်ဖို့ပြောတဲ့အခါမှာ ကျွန်တော်တို့လှုပ်ဖို့ပဲလိုအပ်ပါတယ်ကျွန်တော်တို့ဟာလူတွေကကျွန်တော်တို့ကိုဘလို့မြင်ပါစေသူတို့နားထောင်ပါမလားဆိုပြီးဂယူဆိုင်နေဖို့မလိုအပ်ပါဘူးဖျားသခင်ကကျွန်တော်တို့ကိုတရားဟောဖို့ပြောထားတဲ့အတွက်ကျွန်တော်တို့ရဲ့တာဝန်ကဟောပြောဖို့ပဲဖြစ်ပါတယ်ကျွန်တော်တို့တရားဟောတဲ့အခါဖျားသခင်ကကိစ္စတွေကိုပြောင်းလဲစေမှာဖြစ်ပါတယ်သင်တို့အာလုံးလှပ်ပါတဲ့တန်ရှင်တော်ဝိညာဉ်တော်အသည့်တွေအများကြီးတည်ကြဖို့တောင်းဆိုရင်ဒီနေ့တရားသေတနာကိုနှိမ့်ငုံချောက်လိုက်ပါတယ်ဂျေဇူးတင်ပါတယ်